အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်ညှို့ဝေသွားခြင်းနဲ့အကြောင်းအရာကကျွန်တော်နေ့စဉ်သုံးနေတဲ့ Facebook Messenger မှာကိုယ်စစ်ကြဓာတ်ပုံဒါမှမဟုတ် coach တူပုံပဲဖြစ်ဖြစ်ကိုယ့်ရဲ့မိဘပုံပဲဖြစ်ဖြစ်ကိုယ့်ရဲ့တငယ်ချင်းပုံပဲဖြစ်ဖြစ်ကိုယ်စစ်ကြ background ပုံဌာနီကိုပြောပြသွားမှာဖြစ်ပါတယ်ကိုယ့်ရဲ့ Messenger မှာကိုယ်စစ်ကြbackground ပုံထားဖို့အတွက်ဆိုရင်ပထမဦးဆုံးအနေနဲ့ Messenger တွေကိုအရင်ဝင်ရမှာဖြစ်ပါတယ် Messenger တွေကိုကျွန်တော်ဝင်လိုက်ပါမယ်ပြီးတော့နဲ့တမအပေါ်ဆုံးကအဆက်3ဆက်ကိုထောက်လိုက်ပါမယ်ပြီးတော့တမကျွန်တော်ထည့်လို့ပို့လို့တာကစတင်အကုံလေးကိုထောက်ပေးရမှာဖြစ်ပါတယ်စတင်လေးကိုဝင်လိုက်ပါမယ် profile အောက်ကတမကိုကျွန်တော်ကဝင်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးတမအောင်ထားမှလည်းကျွန်တော်ထားတဲ့ background ကထင်ထင်လေးမြင်ရမှာဖြစ်ပါတယ်ရှိပြီးသား background အပေါ်မှာ overlay လုပ်တဲ့ပုံစံဖြစ်တဲ့အတွက်တမောက်အောင်ထားမှပို့ပြီးတော့ထင်ထင်လေးမြင်ရမှာဖြစ်တဲ့အတွက်တမောက်ကိုအောင်ထားရပါမယ်ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်ဒီနေ့ကကျွန်တော်အနေနဲ့ Messenger မှာပဲအသုံးဝင်တာပုံပဲနဲ့တမောက်အောင်ထားတဲ့ application မှာမဆိုအသုံးပြုလို့ရပါတယ်ဆိုတော့ကျွန်တော်အနေနဲ့နောက်တစ်ဆင့်ကိုတွားရအောင် Play Store တွေကိုဝင်လိုက်ပါမယ် Play Store တွေကိုဝင်ပြီးတော့ကျွန်တော်ကဒီမှာ search ဘုတ်ဝင်ပြီးတော့ designer tools ဆိုပြီးတော့ရရှာမှာဖြစ်ပါတယ်ဒီမှာ designer tools ဆိုပြီးတော့ရရှာလိုက်ပါမယ် logo icon ပုံစံက navigation ပုံစံလေးဖြစ်ပါတယ်ဒါလေးကိုထောက်လိုက်မယ်သူရဲ့ site ကလည်း 5.3 MB လောက်ပဲရှိပါတယ်ဒါလေးကို download ဆွဲလိုက်ပါမယ်download ဆွဲလို့ပြီးသွားပြီဆိုတာနဲ့အောက်က open ကိုထောက်လိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့က background ချင်းမှဖြစ်တဲ့အတွက် background ကိုယ်စက်ကြ background ထောင်းမှဖြစ်တဲ့အတွက်ဒီမှာခုနပြောလိုက်တဲ့အမှန်ရှိပြီးသား background အပေါ်မှာ overlay လုပ်တာဖြစ်ပါတယ်ဆိုတော့ဒီမှာ grab overlay ဘေးနာက map overlay ကိုထောက်လိုက်ပါမယ်မော overlay ကိုအမှန်ချက်ပေးရမှာဖြစ်ပါတယ် notification ကိုအလောင်းလုပ်ပေးရမှာဖြစ်ပါတယ်အလောင်းကိုထောက်လိုက်ပါမယ် display over other as ဒီမှာကျွန်တော်ကခုနကကျွန်တော် download ဆွဲလိုက်တဲ့ designer tools pro ကို permission အလောင်းလုပ်ပေးရမှာဖြစ်ပါတယ် designer tools pro ကိုဂရိတစ်ချက်ထောက်ပြီးတော့ display over other as မှာအမှန်ချက်ပေးရပါမယ်ပြီးတော့နောက်ကိုပြန်သွားလိုက်ပါမယ်ပြီးတော့ဒီမှာ portrait နဲ့ landscape ဆိုပြီးတော့2မျိုးရှိပါတယ်အဲ့ဒီမှာကျွန်တော်က portrait ကိုအသုံးပြုရမှာဖြစ်တဲ့အတွက်ဒီမှာ portrait ကိုထောက်လိုက်ပါမယ်ဒီမှာလည်းကျွန်တော်တို့ဖုန်းတွေကဓာတ်ပုံရဲ့ဗီဒီယိုတွေကိုအသုံးပြုနိုင်ဖို့ဆိုရင်တော့သူ့ရဲ့ permission ကိုအဆက်လုပ်ပေးရမှာဖြစ်ပါတယ်ဒီ device ကိုခွင့်ပြုပေးရမှာဖြစ်တဲ့အတွက်အပေါ်က allow ကိုပဲထပ်ပြီးတော့ထောက်လိုက်ပါမယ်ကိုယ့်ရဲ့ clarity ကမှကိုယ့်စစ်ကြိုက်ပုံကိုရွေးနိုင်ပါပြီဆိုတော့ဒါလေးကိုကျွန်တော်ကရွေးလိုက်ပါမယ်ဆိုတော့ရပါပြီပြီးတော့နဲ့ဒီမှာထပ်ပြီးတော့ setting တွေကိုဝင်လိုက်ပါမယ် setting တွေကနေပြီးတော့ကျွန်တော်တို့သူ့ရဲ့ capacity ကိုအလျှော့တင်လုပ်လို့ရပါတယ်အရင်ထင်းနေတယ်တချို့ဖုန်းတွေကကိုယ့်ရဲ့ background ကိုယ့်ရဲ့ phone background ကတမောက်ထားတာတို့ system ကိုတမောက်ထားတာတို့ဆိုရင်အဲ့ဒီထဲကိုလည်းထင်သွားမှာဖြစ်တဲ့အတွက်အလိုမျိုးမဖြစ်အောင်ကျွန်တော်တို့က opacity ကိုနည်းနည်းလျှော့ပေးဖို့လိုပါတယ်ရပါပြီနောက်ကိုပြန်သွားလိုက်ပါမယ်ထပ်လိုက်ပါပြီခုနကကျွန်တော်တို့ Messenger တွေကိုပြန်ဝင်လိုက်ပါမယ်ဆိုတော့ရပါပြီ
အဲ့ထက်ပိုပြီးတော့ထင်းချင်းနေဆိုရင်တော့ခုနအတိုင်းပဲ designer those pro တွေကိုဝင်လိုက်ပါမယ်ပြီးတော့ next setting ကိုထပ်ပြီးတော့ဝင်ပြီးတော့ဒီမှာ opacity ကိုဒီလိုမျိုးတင်ပေးလိုက်တာနဲ့ဒီမှာ messenger တွေကိုထပ်ပြီးတော့ဝင်လိုက်ပါမယ်ရပါပြီဒီလိုနည်းနဲ့ကိုယ့်ရဲ့ messenger မှာကိုချစ်သူပုံပဲဖြစ်ဖြစ်ကိုမိဘပုံပဲဖြစ်ဖြစ်ကိုစစ်ကြိုက်ထားလို့ရပါပြီအားလုံးနဲ့အဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပြီးတော့ဖို့မမေ့ပါနဲ့ဟုတ်ဗျာ